ဆိုင်ရင်မူရတဲ့စူကြီးတွေကိုအပိုင်သိမ်းနေဆိုပြီးတရင်ထွက်လာတဲ့ဇက်စရာအောင်ကျော်ထွန်းပရိသတ်များအလုံးမင်္ဂလာပါရှင်ပရိသတ်အချစ်တော်ဇံမင်းသားလေးဆိုင်ရင်မူနဲ့ဇက်စရာအောင်ကျော်ထွန်းတို့ရဲ့ကိစ္စကတော်တော်လေးကိုလူပြောများပြီးခရရိုင်းနေပါတယ်အားလုံးသိကြတဲ့အတိုင်းဆိုင်ရင်မူအတွက်ဇက်ထောင်ပေးထားတာကဇက်စရာအောင်ကျော်ထွန်းဖြစ်ပါတယ်လက်ရှိမှာဇက်စရာကဆိုင်ရင်မူကိုအနာမပြီးပဲမနာတဲ့ဇက်ကခိုင်းပြီးအတင်းငွေရှာခိုင်းနေတဲ့ဆိုတဲ့သတင်းတွေအရင်ဆုံးထွက်ပေါ်လာခဲ့ပါတယ်ဆိုင်ရင်မူကိုချစ်တဲ့ပရိသတ်တွေကလည်းပွဲတိုင်းမှာကျသိန်းရထောင်ချီပြီးလဲဆွဲတွေစုကြီးတွေရရရော်ရော်ချီမြင့်တက်ကြပါတယ်ဒီလိုရတဲ့စုကြီးငွေတွေကိုရောဇက်စရာအောင်ကျော်ထွန်းကများအပိုင်သိမ်းနေသလားဆိုပြီးပရိသတ်တွေကြားတန်တရားဝင်စရာဖြစ်လာခဲ့ပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးပြီးခဲ့တဲ့အခမ်းအနားတစ်ခုမှာသတင်းထောက်တွေကဇက်စရာကိုတွားရောက်မေးမြန်းခဲ့ရမှာတော့ပြက်သားသားတုံ့ပြန်ခဲ့ပါတယ်အောင်ကျော်ထွန်းကဇမင်းသားဆိုတာဇက်ကားဖို့ပဲလိုင်းကြောင်ပြီးရုပ်ရှင်ရိုင်းမှာအောင်မြင်တာမဟုတ်ဘူးလို့ပြောဆိုခဲ့ပါတယ်ဆိုင်ရီမိုရဲ့အစူကြီးတွေဤသလားဆိုတဲ့မိကွန်းကိုတော့သူကကြီးကြီးတက်ချမ်းသာပြီးသားမို့ကလေးရတဲ့အစူကြီးတွေကိုယူစရာအကြောင်းလုံးဝမရှိဘူးလို့ညင်းဆိုခဲ့ပါတယ်။ဒါအပြင်မီဒီယာတွေကိုတော့ခမားတို့ကယူကျင်လို့လာမင်းနေတာလားဆိုပြီးပြန်လည်မိကွန်းထုတ်ရန်တွေ့သွားခဲ့ပါသေးတယ်။ကဲဗီဒီယိုကိုကြည့်ရှုနေကြတဲ့ပရိသတ်ကြီးတို့ကရောဇက်စရာအောင်ကျော်ထွန်းရဲ့ဒီလိုပြက်သားတုံ့ပြန်ဖြေရှင်းချက်အပေါ်ဘယ်လိုမြင်ကြပါသလဲ။မိမိတို့ရဲ့အမြင်လေးတွေကိုလည်း comment မှာပြောပြပေးခဲ့ကြပါအောင်ရှင်။